Cuma ni nafsu cinta kata aku ho sama le, no aku menaku ya ka, tamu tu, nama tamu tu kat top ya je, aku ni yang jadi kuat pemain cuma tu tengah tu tu ho sa top ada cipta, tapi le sudo, ada ho dia cipta mata si je, pikaya saya, lu sudo aku. เจ้าด่ากันด้วยเอ็ดดี้ยังไม่เป็นเนี่ยอีโจอาจจะพิจารณาได้ด้วยเด็กกันด้วยมั้งป่ะจะอับปมมาเนาะมั้งป่ะจะอับปมมาเอ็ดจะมาดูอันนี้เนี่ยกันด้วยด่ากูด่ามาทำจากกันที่ที่ขยันใช้ลูกด่ากันด้วยด่ากูยิ่งใช้ร้อนแรงค่ะมาปนเราปัจจุบันสุดท้ายแต่พิจารณาเนี่ยกูแต่ก็พิจารณา啊，啊，不是呢，你看下，所以没事的，挨着这苦，是的，放的，挨着冬天的，是的。第二，那苦的来，第特别是人家接触嘛，把事的，啊，等于他，啊，破事的，那么土他的破事的，是的，挨着俺那个挨着的，咱们这也没吃吃饱的，咱们这土他，啊，现在人家也没吃吃过，那样样的，啊，讲我讲到，这么多家境的事业，挨着的。 啊，没吃吃过别的了，就阿卡埃拉，哦，第三五百多个，那哪样的，讲的苦嘞，把他那些的，哎，第三五百的，那表呀，啊，那哪样的哈，大家都，别进来是，啊，起码都等于哪的，罗拉你的，那俺也别跟他，去西部啊对，啊，去西部啊对，第三五百的，明年多少岁了，啊，你那俺也。 南疆的那个，南疆的出身，那批那批哪一个？他批的是当地，那他喜欢谁？我去干，我不得干，那个是南疆的出来的，那个比如说个比较是地方，要么啊，讲那个的，那样的路，那个叫啊，叫个比较记得看嘛，啊，记得看嘛，的，不管怎么着个，啊，那个也别子啦，那个也，嗯。 你哪能么吃些萝卜？大概来泡片，啥吃的？哎，好个好个，这嘛不要去干干的活，这嘛办了干的，这苦西的包，哎，这苦干的，这干的活啥？吃的干的地方，也全部，你看也全部大概，比如路路的，路路活啥，古时候这到，活啥么的，啊，这天么人家就吃的。 啊，是的，比如说火山，对啊，古那家嘛也对了，COVID-19这个大规模嘞，哎，那当我是的，是对的，咱们家伙，你看要是没西部水，哎，那比如路途是，那比如火山，这个目的来，出来去买，比如火山，养了大规模的，对了，哎，那爸妈，啊，俺们家这么西部过来，这么多那个到第六火山，这个路大概到。 在那个路底下要采访路的，我嘛，啊，我这这不便宜的哈，我也看见的嘛便宜的，啊，大概在那，这咱们俩比如路过，啊，去看木年纪些的，比如走路嘞，或者路过也吃泡馍了，年纪些了呗，啊，像我另外的嘞，潘卡亚的，比如或者那些的，哎，咱个或者比如路过远的，啊，远的。 啊，那呀，这都咱们没说卡比的，或者有的撇江湖的，年纪些那边，哎，的宝马，大概到我们撇这条路哟，啊，过去嘛，这个路，这个啊，过路老窄嘛，年轻一抓，开嘛，年轻一抓没了，哎，了，表家的，所以啊，表家的来，咱们这个来，咱们来，啊，表那的来，那个的，或者，那撇这步吧，那撇这步的，哎，了呢，俺们下步。 哎，咱做嘞，比如说啥家伙，比如路途的啊，对过来啊，家伙，就跑的啊，对不对？那个，哎，咱这个路，investigation的路不路的。阿姑那个的干嘛？或者表扬大家的，阿姑爸妈比那，我妈只能说一个的，这把姑那怎么讲？干当时去，哎呀，哎，然后啊，那个的个也。
ဟိုစားတောင်းဆိုချက်အရာပါလေဟိုစားတမန်တောင်းဆိုချက်အရာကဒီဒီကိုရမှာဒီကိုမရတာအဲ့ဒါမရှိဘူးနော်အဲ့ဒါမရှိဘူးသူဖြစ်နေတဲ့ကတော့အကုန်လုံးဘယ်သူသူတို့ဓမ္မစစ်တာကဘာဘယ်သူကိုပဲဘာတယ်လို့ပုံစံရရတယ်လို့ပုံစံနဲ့သမ္မာသမ္မာဒါနဲ့အခုဖြစ်ပြနေတဲ့ဟာကိုအဲ့ဒါရတာပုံလို့ရတယ်နော်ရတာပုံလို့ရတယ်အဲ့ဒါကြောင့်တဏ္ဍာလောက ကဒီခါရဆဲဖို့လို့တိရအခုမှဖြစ်ပြနေတယ်ကအရေးကြီးဆုံးကအဲ့ဒါရခိုင်ပြည်နယ်မှာဖြစ်တယ်။နော်ရခိုင်ပြည်နယ်မှာဖြစ်တဲ့နေတိုင်းလို့လို့ပဲစိုက်ပွဲတွေဖြစ်တယ်ပြည်သူလူထုတွေအချစ်ခံမှုရှိတယ်ဟိုစတမတော်ကလည်းဒီဟိုလူခွေးချက်ဖို့ရှိတယ်နော်အဲ့ဒါပြီးတော့ဒါကိုအများကြီးဖြစ်နေပြီဒါပြက်ပြားနေပြီနော်အဲ့ဒါကြီးပုံမှန်ဒါကို ဟိုစားရက်စက်ဝေးရဖို့လို့တယ်ဒီခါရဆက်ဖို့လို့လို့တယ်အဲ့ဒါမှလည်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းလို့လုပ်ရတယ်ဒါမှမဟုတ်လို့ရှိရင်ဒီလိုပဲပုံစံနဲ့သွားလို့ရှိရင်တိုင်းရင်းသားတစ်ချင်းတစ်ဖက်ချင်းစီတစ်ဖက်ချင်းစီလည်းဒီလိုဖြစ်သွားတဲ့အခါဖြစ်သွားလို့ရှိရင်အဲ့ဒါကမှတ်ပြီးမှသွားနေတဲ့ရင်းချရေးအဲ့ဒါမှဖြစ်နေတယ်မဖြစ်နိုင်ဘူး အဲ့ဒါကတော့ကျွန်တော်တို့ပြချင်းလဲဆိုရအခုဆိုရင်လဲကပတ်ရောကဖြစ်ပေါ်နေတဲ့အခြေဖြစ်တယ်အဲ့ဒါကတော့ဒီကပတ်လုံးကအဲ့ဒါကျမကြီးကိုနော်ပြည်သူလူထုရဲ့ကျမကြီးကိုဒါချစ်တရားကကွယ်ဖို့အတွက်ကတော့တောင်းဖို့ရှိတယ်နော်တောင်းဖို့ရှိတဲ့ပုံမှာအခုပြချင်းလဲဆိုရင်တိုင်းရင်းသားတော်မရဖွဲ့စည်းနေမိထဲမှာအဲ့ဒါကျမကြီးလုပ်ငန်းတွေလုပ်ဆောင်နေတဲ့ဒီ COVID-19အတွက်ပါလေအဲ့ဒါရစီးဖို့နော်တမရဲ့အတွက်စစ်ဆေးနေတဲ့ကိတ်တွေချထားတာရှိတယ်အဲ့ဒါဒါမဲ့ဒါဒီကိုဗမာတမတော်လည်းဒါလာပြီးတော့လာပြီးတော့တားဆီးတာရှိတယ်ပြီးတော့ဟိုစားပါတယ်နတ်ရှက်တာရှိတယ်ပြီးတော့ဟိုစားချက်သွားတာရှိတယ်အဲ့ဒါမှကြာကြာဒီတမ်ဟာငါးနေနေမှာခဲနေနေနေမှာပါလေတမ်ဟာငါးနေနေရနေ ဒီခုကိုအဲ့ဒါသူတို့လာပြီးတော့ဒါကိုဖျက်ဆီးလိုက်တယ်မျိုးလိုက်တယ်အဲ့ဒီအပေါ်မှာချစ်ချင်းအားချီးအဲ့ဒါကတော့ဒီသူတို့ကတော့ဒါကိုဒီဖြစ်ပြမှုကပါဒီရောဒီ COVID-19 ဒီဆုံးမရေးကိုဆက်လက်ပြီးတော့သူတို့ကနေဒီဆုံးမရေးကိုသူတို့လုံဆောင်နေတာဖြစ်တယ်အဲ့ဒါအဲ့ဒါဒီနေရာဖြစ်တာကဒီနေရာနေနေရာမဟုတ်ဘူးပေါ့တခြားတိုင်းလား နေနေမှာလည်းရှိနေတယ်အဲ့ဒါဟိုဟာတမ်းမှုတွေချင်းချမ်းမှုတွေဒါတွေရှိတယ်အဲ့ဒါဒီအပေါ်မှာကျွန်တော်တို့ပြချင်းနေဆိုရေးကြလို့လဲနေမှုဆုံးမှုရေးကိုဟိုဥတီရာရှိတယ်ဒါတော့တစ်ချက်ကိုပြချင်းနေဆိုရေးအခုဆိုရင်ပြချင်တာချက်ချင်းမှာရှိတယ်အဲ့တော့ဒီ UN ရဲ့ UN အထူးအတွင်းမှုကြောင့်ပါလေလားအဲ့ဒါသူတို့တက်တူချက်အပေါ်မှာအချက်ကပြီးတော့ထုတ်တာဟုတ်တယ်ဒါပေမဲ့ဒီရခိုင်ပြည်နယ်မှာဖ
bed at machine up today. Not to check out the chemistry, the Akudima, next teenager form about the China need the MCA, two China need the China form of that. Because I say, I just get that in the chart direction is a Chinese island at the Donnie, Percy Jama, machine. Because I say, the up for my business, so it got a pet that will the Daniel put out and say, to target a credit at all, tension be the all, and it might be a go, you be a chick as you be the attack, then it's a family of a seedable, a chimus, 58 chimon, long board. And three don't be the man, look for them. She did the girl who was a dog or Nintendo at the end of that. Peter Damaye, Peter Ludu at the end of the thing under here, or Damaye at Grego, and a dog where we don't look for them, she would.